ပဲခေါ်တိုင်းဒေတာကြီးအတွင်ကိုမေလ24ရက်နေ့ည10နာရီခန့်ကထိုင်းနိုင်ငံကနေနေရပြန်အလုသမာ149ဦးထပ်မံရောက်ရှိလာပြီး၎င်းတို့ကိုပဲခူးမြို့အာတော့ကကျောင်းတိုက်ကွာရန်တင်းစင်တာမှာထားရှိပြီး COVID-19 ရောဂါပိုးရှိမရှိစစ်ဆေးပြီးမှသာသက်ဆိုင်ရာမြို့နယ်ကွာရန်တင်းဌာနတွေကိုဆက်လက်ပို့ဆောင်သွားမယ်လို့သိရပါတယ်ထိုင်းနိုင်ငံကနေရပြန်လာတဲ့မြန်မာနိုင်ငံသားအလုသမားတွေဟာကရင်ပြည်နယ်မြရီမြို့ကနေတဆင့်ဝင်ရောက်လာတာဖြစ်ပြီးကရင်ပြည်နယ်ကနေတဆင့်ပြန်လည်လွှဲပြောင်းပေးခဲ့တာပါဒီလိုလွှဲပြောင်းပေးရမှာပဲခူးတိုင်းဒေသကြီး28မြို့နယ်က149ဦးကိုပဲခူးတိုင်းဒေသကြီးအစိုးရအဖွဲ့ရဲ့ဦးဆောင်မှုနဲ့ပရိဟိတအဖွဲ့တွေပူးပေါင်းပြီး Express ကား၄စီးနဲ့ပဲခူးမြို့အာတော့ကကျောင်းတိုက်ကွာရန်တင်းဌာနကိုခေါ်ဆောင်ခဲ့တာဖြစ်တယ်လို့သိရပါတယ်နေရပြန်ရောက်လာသူတွေကိုတာဝန်ရှိသူတွေနဲ့ volunteer အဖွဲ့တွေပူးပေါင်းပြီးအပူချိန်တိုင်းတာနေရာချပေးတာလိုအပ်တဲ့အသုံးဆောင်တွေဖြည့်ဆည်းပေးတာတွေလုပ်ဆောင်ထားပြီးပြန်ရောက်လာသူအားလုံးရဲ့နှာခေါင်းတိုးပတ်တွေကိုယူဆောင်ပြီးယောဂပိုးရှိမရှိ NHL ကိုပေးဖို့စစ်ဆေးပြီးမှသာသက်ဆိုင်ရာနေရမြို့နယ် quarantine ဌာနတွေကိုပို့ဆောင်သွားမှာဖြစ်တယ်လို့သိရပါတယ်ကျွန်တော်တို့ကတော့အခုဒီကိုရောက်တော့အခုအာတော့ကကြောင်းမှာပေါ့နော်ခဏထားမယ်ပေါ့ခဏထားပြီးတော့ကျွန်တော်တို့ကလိုအပ်တဲ့ဟိုပါပေါ့လေကြောင်းနမူနာပေါ့နော်အဲ့ခုနကအကောင်နမူနာပေါ့နော်တိုးပတ်နမူနာတွေယူမယ်ယူပြီးတော့ကျွန်တော်တို့ကဟိုပါပေါ့ယူပြီးတော့ကျွန်တော်တို့ကအမျိုးသားကျန်းမာရေးတပ်ဖွဲ့ဆောင်ပို့မယ်ပို့ပြီးရင်ကျွန်တော်တို့ဖယ်ရုပ်ကန်ကျွန်တော်တို့ဒီအစိုးရဘက်အစီအစဉ်နဲ့ကျွန်တော်တို့ဟိုကွာရန်တင်းထားဖို့နေရာတွေပေါ့နော်ဖွဲ့ကြပြီးတော့ထားမယ်စီစဉ်ပြီးတော့မှအခုကတော့ဘကူတိုင်းဒဇိုင်းလုံးစာရောက်လာတာဆိုတော့ကျွန်တော်တို့ဒီမှာခဏထားတဲ့သဘောပါပဲပြီးလို့ရှိရင်ကျွန်တော်တို့ကလေကြောင်းနမူနာနော်အကောင်နမူနာတိုးပတ်နမူနာတွေယူပြီးရင်တော့ကျွန်တော်တို့ကသက်ဆိုင်ရာနေရာကိုရှေ့ပြောင်းပေးပါအောင်နော်အခုတော့ဝင်လာတဲ့လူတွေကိုကျွန်တော်တို့တက်မိုင်ဆစ်ဆေးတာတို့စင်ရဲယူတာတို့ကျွန်တော်တို့ဒီမှာတက်မိုင်ဝန်ထမ်းနေနဲ့သူတွေအုပ်ချုပ်ရေးရာဝန်ထမ်းနေနဲ့ပေါင်းပြီးတော့ကျွန်တော်ဝန်ထမ်းဒီယာနဲ့ပေါင်းပြီးတော့ကျွန်တော်လုပ်နေပါတယ်ပဲခူးတိုင်းဒေသကြီးအတွင်းလက်ရှိမှာကျန်းမာရေးကာကွယ်မှုတွေအတွက်ပညာပေးလှုံ့ဆော်တာ mask campaign တွေပြုလုပ်ပြီးအခမဲ့ပေးဝေတာနဲ့စည်းကမ်းလိုက်နာမှုမရှိပါက mask တွေကိုဝယ်စီပြီးဒဏ်ရိုက်အပြစ်ပေးတာတွေလှုံ့ဆော်နေပေမယ့်80ရာခိုင်နှုန်းခန့်ကသာလိုက်နာရဲလို့ပဲခူးတိုင်းဒေသကြီးအစိုးရအဖွဲ့လက်ထောက်ညွှန်ကြားရေးမှူးကဆက်လက်ပြောကြားခဲ့ပါတယ်